Giải lệ xe thầy hơi. Thầy hơi, thầy hơi. Bao nhiêu lúc, bao nhiêu lúc. Nó bao bao đây mẹ. Tôi cũng này có vừa nào bữa. Tôi nó bữa nó bữa sao đấy. Không có bên này à luôn tao mà này nó cho nó xe này rồi nên là nó phải bị bảo vệ nó cho nó một xe vào lại đấy luôn xe mà bảo vệ nó không mà lúc đó xe giàu chưa về ok chị là xin bia là bia nó cho nó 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 chỉnh nó bia nó nó เดี๋ยวไม่มาเบ้อหรอกอย่าอย่าก็ต้องอย่าอ่ะอย่าหรอกอย่าเลยใช่มั้ยอ่ะเมียเมียอยู่บ่พอไปล่ะเมียอยู่บ่ไปตะไปเฮ้ยโดนมันลงเลยฮะเอาไงทําให้พี่จิมลงเนี่ยเดี๋ยวไปเลยโอเคแล้วเนี่ย เดี๋ยวเนี่ยเปียอ่ะสิมีล่ะรู้ฮะมีดีปีเตยองๆเลยแล้วสิอ่ะโอเคป่ะเด้อมีอยู่ไปเลยมาก็บาลงเอาโคตรดีอ่ะนี่ก็มีอ่ะเลยมาปิดนะไปก่อนโคตรดีอ่ะเวลาโคตรดีอ่ะมามีได้จ่ายแล้วก็จ้องอ่ะจ้องเหมือนด้วยเนาะพุทธเท ok rồi chị ấy là xin bì là bạn nó cho nó đọc với nó với đi với vì nó với nhà cặp lũ bà này bạn nó cho nó tru cho xong này này nó với sau video sát hạt đạp nó cô lên đập vui lao hê à đi chào này cô gái lại luôn em rồi ok ô sao nào đó ok bạn chị em rồi ok bà bà cho chị ở đó tới mình nhau vào vậy nó tao nó không vào vậy bây giờ cho nó ngã tao phơi nào vậy nó cho nó đi coi ở đó nên nó quý để cô để cô ấy mà quý đâu vậy nó thì nó quý mà rồi cho nó lệ si vay này giàu đoan mày thì này vậy nó cho nó đi lao vào cặp lúa không bà không kêu bà vậy cho nó nấu bữa cặp lúa bữa bà vậy nó cho nó đi bữa mà đi bữa xô xô này này cho nó cái đâu gì ok bà vậy ở hoa si vậy nó thay bê bà vậy nó cho nó hoa si lên nó mà thay bê bà áp bê bà vậy nó chị còn ok bà bây giờ cô mà gì ok bà bây giờ nó cô giờ cô xem này bây giờ ok cho nó khui bút sao bây bà bây giờ nó cho nó khui sao bây giờ nó cho nó ok ok cho nó phải này thì nó cho nó share bây giờ nó
ခွေးဘူးမိတယ်ဗျာနော်ပိုက်တိုးပြီဗျာနော်ပိုက်နေစောတာပိုက်နေစောတာပိုက်နေစောတာဘေးကျင်းကဘဘဖွင့်လာလဲဆိုတော့ဘေးညက်ကျော်တို့ခွန်နေတို့ဘကောင်းကောင်းတို့ဘဖွင့်လာတယ်ဗျာနော်ပါလာမကြီးလားကဘလူးတို့ဘကောင်းတယ်ဗျာမိတယ်ဗျာပြတိုင်းတော့ခွန်တို့ခွန်သွားပြီဗျာနော်ကျော်တို့ဟုတ်တယ်ဟုတ်တယ်ပြီးတော့โอเคครับเจอเราดีปวยเลยแล้วเจอเราไฟไนท์นี่แล้วสรุปลงว่าแชร์ไปเปียเนาะมักก็เราเจอเราวันล่ะครับเนาะอกูกับบลูไม่ป่าวล่ะกับบลูห่มมาเลยเนาะเจอเราล้วยเล่ล้วยได้กับบลูครับเนาะเจอเราကပ်ပါလေနည်းနည်းပခုံးလေးပဲနည်းနည်းပါတာโอเคအားလုံးဆိုလောမရှယ်ကြီးပဲဩဟာမချတော့ချိုင်းလားချိုင်းဆုံးပါမလားကျွတ်တာမထင်နဲ့အေးဟုတ်တယ်ဟုတ်တယ်ရောက်ခိုင်းကြီးဒီပွဲတော့နည်းနည်းတာတယ်သူတို့တာလို့ဘေးကြီးဖွင့်လာတာပါဗျာနောက်ပွဲကျကပ်ဘလူးပါတယ်ဗျာနော်ဖိုင်းတယ်ကျွန်တော်တို့ကရုံးကြီးနေရာမှာကျွန်တော်တို့ကပ်ဘလူးကောင်းတယ်ဟာကြော်လာတယ်လားကောင်းပါတယ်ဗျာနော်ကျွန်တော်တို့ကောင်းပါတယ်ဗျာနော်ကျွန်တော်တို့ကောင်းပါတယ်ဗျာနော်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 လေဖဲကောင်းတယ်ဗျာနော်ခွေးပုအပြင်ထပ်သွားပြန်နော်ကပ်ဘလူးမခတ်ဘူးလားဟုတ်ကဲ့ကိုလေဒီပွဲပြီးကပ်ဘလူးပွဲပါဗျာနော်ဒီပွဲရှုံရှုံနိုင်နိုင်ဗျာနော်ကျွန်တော်တို့ကဒုံးလေးနေရာမှာကဒုံးလေးနေရာမှာကျွန်တော်တို့ကပ်ဘလူးဝင်ပါမယ်ဗျာနော်လောဟောစစ်ဆောင်ခွန်ပင်စပင်ရောင်းဝဲမကွာလက်တန်းကနေပါစီပါစီရောင်းဝဲပါဘာနဲ့ရเดือนนึงให้ได้อ่ะครับประมาณ 5,000 บาทตัวละ 20,000 บาทนี่ดีครับพอดีเว้ยไลฟ์สดยังไม่ได้นะครับคลิปวิดีโอได้อยู่ไลฟ์สดยังไม่ได้โอ้โหวันนี้เท่าไหร่เนี่ยเปียกออกแล้วกัดจีเนี่ยมาไม่อ่ะเว้ยเอ๊ะอย่าไปดาวไปกัดจีเนี่ยป่ะเปียเนาะไลฟ์2ขึ้นเลยอันนี้ตอบปอมมาดิอันนี้ดูไม่ทันครับโอเคครับอำมาก็เจอเราลัดดูครับเนี่ยเนาะเจอคุยผู้สะเบยอ่ะแล้วก้าวเลยส่วนเนี่ยอะคุปวยก็ไม่ก้าวเปียเนาะก้าวเลยครับเนาะเจอเราอำมายะตัวครับเนี่ยเจอเราอำมาก็1 2ครับเนาะวนาป่าไปเลยเนาะวนาแล้ววนาโหมาเจอเรางดตกนี่ถ่ายนะวนาป่าไปเลยครับเนาะโหมากับบลูเนาะกับบลูก็ผมกับบลูจนลွယ်ไอ้นี่2ลงลွယ်ท่ากับบลูครับเนาะมินดีกับคู่เขานะเขาจะตีกับอีวิทก่อนดีกว่าเดี๋ยวเราติดต่อพวกนู้นอุ้ยเขาวิทก่อนไงแต่155นะได้นะน่าจะได้สูสีเนาะคนไทยคนไหนไอวิทบัวใหญ่ไงอ๋อเป็นบัวใหญ่กับก่อนก่อนไงก่อนบางน้ำไงอ๋อก่อนบางน้ำน่าจะได้นะสีนาไหนเวลาแต่บูชาวันศุกร์วันอาทิตย์นี่ที่นี่อ๋อนักกลางไว้แล้วใช่ไหมยัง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 คือว่าถ้าแต่แต่สูสีสูสีใช่พี่สูสีนะอืมอืมอืมแต่ลูกเสือวิวิทย์ก็เป็นไม้เหมือนกันนะโอ้วันนี้เล่นดีนะก็ก็อาปีนี่ว่าจะฮอกเก้ว่าจะเนาะยังไม่มาไม่ยากไม่ท้ายมาไม่ยากอยู่ก็ได้ใช่ไหมโอเคครับเดี๋ยวเราด่าเลยก็เราเจอเราญนิซองเลยปวยกองเลยครับเนาะคุยปุตะลงชะได้ตะลงทุบได้ไล่ก่อนเราคุยปุกองมาตีนไว้เปียเนาะมีเลยครับเนาะมีเลยครับเนาะกองๆวินยี้แท้ได้เปียเนาะอมักก็เราเจอเรา1 2ครับแกมีมีล่ะจิมั้ยกองๆถ้ามีมั้ยพี่เราน้าเลยมุเลยแน่ๆล้วยพี่แล้วเนาะซาเปียงตัวไปเปียเนาะครับดีกว่ามาบ่ฮะสบายโอเคครับเนาะเราดีปวยพี่กับบลูขึ้นมาครับเนาะเรากับบลูเมนได้นี่โกดิเนี่ยครับ
ตัวอ่อนเนาะเฮ้ยๆเลยไม่ได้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 ไม่
ဖိုးချတော့ကိုကိုအောင်ကျော်ဦးနေပြရင်နိုင်ဖို့မလွယ်ဘူးအာရက်ဆက်တာပါကိုလေးရဲ့ဒီလူနဲ့ကောင်းကောင်းတော့မနိုင်ရင်ခတ်မနေနဲ့အော်ဟုတ်ကဲ့ပါကိုလေးရဲ့နော်ကျွန်တော်တို့ပွဲလေးကတော့လှနေပြန်နော်1 2ပဲရှိသေးတယ်ချုပ်ချင်းကောင်းတယ်ဗျာခွေးပုကောင်းတယ်ဗျာနော်ဝေးရပြစ်ထားတာဟေးတိုးတယ်ဗျာနော်แกไม่ไปจะไม่ต้องออกอ่ะมาแล้วมาลูกเอาไปแล้วออกเลยเออไม่เปียนอ่ะงั้นเราไม่ได้ทําไม่ได้เฮ้ยใครรู้อย่ามาเต็มเยอะดิครับเสร็จก่อนนี้อีกสักหน่อยตอนนี้ก่อนนี้อีกสักหน่อยโอเคป่ะเว้ยอ่ะมังกรจะ2 1มาเว้ยเนาะอีล่ะโอเคအမ်းညူမဲ့တီးရဒီဘက်5000ရှိရခွေးโอเคပါဗျာနော်ကျွန်တော်ဒီဘက်ကတော့5000ရှိခွေးပုကောင်းနေဗျာနော်ဟုတ်ပါတယ်ဗျာနော်ကျွန်တော်ကတ်သွားပါတယ်ဗျာအမတ်တူလားမလဲတူတော့โอเคပါဗျာနော်အမတ်တူပါဗျာကောင်းနေတော့ဒီကကြည့်ပဲโอเคပါဗျာနော်ဒိုင်ကတော့ကျွန်တော်အကောင်းဆုံးလုပ်ပေးနေပါဗျာជីတာကရက်ရှိတာပဲရှိတယ်အမျိုးတဲ့အာကောင်းပါလေဗျာနော်ជីတာရဲ့ជីတာလည်းပါသားဆိုရင်တော့လည်းအပေါ်ဘောတွေလှည့်ထွက်တာလှတယ်ဗျာနော်ကျွန်တော်အကြိုက်ဆုံးတော့ကိုကြီးဝနာပါဗျာနော်ကိုကြီးဝနာဟိုမှာကိုကြီးဝနာကိုကြီးကပ်ဘလူးကျွန်တော်တို့ဟိုမှာကျွန်တော်တို့အတူတူလာလဲဆိုတော့ကျွန်တော်နီးပြနေပါလေဗျာနော်ဟိုမှာဘေးကြီးတွေကျွန်တော်ထွက်နေတယ်ဗျာနော်ဘေးကြီးတွေကောင်းတယ်ဗျာနော်ဒီဘောကတော့โอเคပါဗျာကျွန်တော်ကိုကြီးဝနာပွဲရှိရဆိုပြီးကျွန်တော်အခန်းရောမနေပြေးလာလိုက်ရတာဗျာသူ့ပွဲမရှိဘူးဆိုတော့လေကပလူးပွဲရှိပါတယ်ဗျာเนาะခွေးပူဖိုက်တာကဘယ်သူလဲဟုတ်ကဲ့ပါဗျာကျွန်တော်ကပရှင်လေးမှကျွန်တော်ရေးပေးထားပါတယ်ဗျာជីတာပါဗျာเนาะကျွန်တော်ជីတာပါဗျာကောင်းပါရဲ့เนาะကျွန်တော်နောက်ပွဲကជីပါလားဟုတ်ပါတယ်ဗျာเนาะနောက်ជីနောက်ပွဲကជីပါပါတယ်ဗျာဟုတ်ကဲ့ပါဗျာဘာလုံးမလဲမိတာဗျာမိโคชิทําไม่ได้เปลี่ยนบีก๊อกก๊องปิดแท้เปียอ้าจนเราอมัดตัดตัวไปเปียเนาะ3 2ป่ะเปียเนาะไฟเตอร์ก็สวยๆเหมือนซะป่ะวะนะห่มป่ะเลยเปียเนาะจนเราตัวเราประถมรอเปียจนเรา5 30โหเปียซาเปโอเปนปาซาออกขันเนี่ยจนเราปั้วเสร็จแล้วเปียเนาะจนเราไอ้ปวยนี่เป็ดตัวได้เปียเนาะจนเราเปียใจนะเจ้าข้านี่โอ้ตอมะลุงเนี่ยเฮียตอมะลุงเนี่ยโอ้วุ้ยดิเฮ้ยเฮ้ยไปๆก้องเลยเฮ้ยติ่งน้อยติ่งไหนนี่ติ่งมาไม่มีมูลอยู่นี่แหละคุยปุ๊ก้องมาเลยเปียเนาะโอเคခွေးပုကကပလူမနာနဲ့မင်းသားကြီးဝင်းလင်ဦးကတော့လေးကို၅ဘက်၆ပါသားခြားကြกว่าတဲ့။အော်ဟုတ်ကဲ့ပါဗျာ။သူတို့တွေလည်းပွဲတွေရဆက်ပွဲဖြစ်ရင်တော့ကျွန်တော်တို့ဒီကွင်းမှာတပွဲတခြားကွင်းမှာတပွဲဖြစ်ဖို့မျိုး။ဟုတ်ကဲ့ပါဗျာ။အမဟုတ်သူတို့မဟုတ်သူတို့ပြီးဝိုင်းရင်ထိုင်ပေးတဲ့ကိုလေ။ဟုတ်ကဲ့ဟုတ်ကဲ့ခတ်ပြီးသူတို့ရပါတယ်ဗျာနော်။ကျွန်တော်တို့အဲ့လိုမျိုးစင်ပြေပါတယ်ဗျာနော်။သူတို့ပွဲခတ်ပြီးဆိုအားလုံးထိုင်ပေးပါတယ်ဗျာနော်။ကျွန်တော်တို့မဆဲကြပါတယ်ဗျာနော်။ဟုတ်ကဲ့ပါဗျာ။ခွေးပုကောင်းလုံးပါလားဟုတ်ကဲ့ပါဗျာကပလူလည်းမပါပဲနဲ့ကိုဟုတ်ကဲ့ပါဗျာနော်ကျွန်တော်ကပရှင်ရေးတဲ့နေရာမှာကျွန်တော်အကုန်လုံးနှစ်ပွဲစားတော့အဲထီကုန်ပြီနော်နှစ်ပွဲစားလုံးရေးရလို့ဗျာနော်ကိုလေးရေနော်ကျွန်တော်နောက်ပွဲကျရင်ကျွန်တော်ရှော့ရှုံနေနေကပလူပါပါတယ်ဗျာနော်ကိုလေးရေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့နောက်ပွဲရှုံရှုံပဲနိုင်နိုင်ဗျာနော်ကျွန်တော်ကဒုံးလေးနေရာမှာကပလူပါပါတယ်ဗျာနော်ကျွန်တော်တို့နှစ်ပွဲကိုကျွန်တော်တို့ရှော့ရှုံနေနေဆက်ထားတဲ့အတွက်ကြောင့်ပါဗျာနော်ကျွန်တော်မမားပါဘူးဗျာနော်လောလောဆယ်ဆယ်ကျွန်တော်မမားပါဘူးကျွန်တော်နောက်ပြီးကြရင်လည်းတခါထပ်ရည်ရမှာဆိုလို့ကျွန်တော်ဖုံးကလည်းတစ်လုံးလည်းရှိတဲ့အတွက်
มันมีมาโซโล่บ่ายจะยีไรแต่แบบเขาแก่แบบเนาะก็รู้ว่ามาเปล่าแล้วสุดแล้วน้องมาเราป่าจะล้อเสียขั้นลงมาป่าเราแล้วเนาะก็รู้คุยมุกจิตาสูงยินดีเป็นตรงกับมียาแบบบุ๋นเลยอ๋อเขาแก่แบบเนาะไปลูกกาเซ่ไปลูกไปลูกโอเคป่ะเปียน้องคุยปุ๊บจะจะได้เอาชีกองอูนี่ก็ได้เอ๊ะอย่าว่าอีตรุกวยนี่ก็สนิทจ๋าล่ะเปียน้องจีกองเนาะไอ้ปวยนี่เปียผิดเกินไปเลยดิบ้าดูแล้วพี่โหดูแล้วไลฟ์มาให้ด้วยดิวันนั้นเนี่ยกะจีบาลโอเคป่ะเปียเนาะจารย์เต็งยิ่งขันมีสอบอยู่อ่ะอไฟนายก็ได้จารย์เต็งจาบาอูยาเนาะจารย์ประมาณกระดาษน่ะแล้วจารย์เรามหาชัยกิโลสิซองมาบาเปียเนาะจารย์กระดงยี้บาโอเคป่ะเปียเนาะกระดงยี้บาเปียเนาะจารย์ยี้ดาเปียมาว่าแล้วต้องมาดูรอบนี้ดิครับไอ้ตาแล้วตาแต่มาไอ้เดียวยงอาแล้วตาดูเออเสียว่าเสียโอเคป่ะเนาะจรเราเนี่ยเราเนี่ยแม่เนี่ยป่ะเอาดีอ่ะเอ้ยดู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 ดีอ่ะเอ้ยด
โอเคပါဗျာเนาะကျွန်တော်ကပ်ရှင်လေးကိုကျွန်တော်ပြင်ပေးလိုက်ပါတယ်ဗျာเนาะမက်ဆက်ပေးပါဦးကိုကကြည်နဲ့ဆော့မလားကိုကြီးဟုတ်ကဲ့ခိုင်းရကျွန်တော်ကျောင်းဖက်လေးရေနည်းနည်းလေးတော့ဖက်ပေးပါလားဟုတ်ကဲ့ပါဗျာလွတ်ပါတယ်ဗျာเนาะအခြေကြီးရဒီမှာလားကဲပွဲပြန်စပြီဗျာเนาะအမှားကတော့2 3လာပြီကောင်းတယ်ဗျာเนาะជីတာမိသွားပြီကောင်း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 ဟုတ်ကဲ့ပါเนาะတိုက်ကောင်းလေရွယ်လာဒီနာမှာတော့ကြောင်ပေးအောင်ကိုကြီးအာဗီလေးပြန်ပေးပါဦးညီလေးရေဆော့မလားကိုကြီးညီလေးအော်ကောင်းကောင်းကမင်းသားကြီးနဲ့ဗာပဲစားကြောင်မြက်ခတ်တော့အော်ဟုတ်ကဲ့ပါဗျာเนาะကျွန်တော်အဲ့ဒါတွေတော့အတိအကျမသိပါဘူးဗျာเนาะညီကိုတို့ရေအဲ့ပါကြီးအဲ့မှာမိသွားပြီဂျီတာအကောင်းအာကောင်းကောင်းဟိုးဘယ်ကောင်းလို့ပါလဲနော်ကျွန်တော်ဒီလုံးရတော့အရင်ကောင်းလို့နေဗျာနော်ဖို့ချစ်ကျွန်တော်နှစ်ပေစီးတန်းကအဲ့ဒီလုံးတစ်လုံးကတော့ကျွန်တော်တို့တော်တော်ကောင်းနေဗျာနော်ကျွန်တော်လည်းကျွန်တော်လည်းရွှေချင်းလုံးလိုမျိုးကျွန်တော်လည်းနည်းနည်းအနှီးခွက်လေးပြန်ပြောင်းရအောင်ကောင်းမယ်ဗျာနော်အဲ့ဒီလုံးလေးကတွေ့ရတွေ့ရကိုလေးတောင်းမထီးနဲ့နော်လမ်းလျှောက်လို့ရတယ်နော်အဲဦးနာရအော်လို့ပြောပါကွာဒါလေးဦးနာလေးရဘယ်ကြေးပေါက်လဲဆိုတော့အကိုကြီးဒီဘွဲကျွန်တော်တို့ကျွန်တော်နှစ်ပွဲကို2,000ပဲเนาะကျွန်တော်တို့ဘေးကြီးကတော့ကျွန်တော်တို့ဘေးကြီးလေးတွေတော်တော်ပေါက်ပါတယ်ဗျာเนาะဟုတ်ကဲ့ပါဗျာเนาะကျွန်တော်အမှားကတော့3 off ပါဗျာเนาะကျွန်တော်တို့ဒီဘွဲနည်းနည်းကြာမယ်အိုးជីတာတလုံးဖွင့်ထားပြီကတုံးလေးကောင်းတယ်ဗျာနော်ကောင်းတော့ပစ်တန်းတော့ရေးကျိုးသားဟုတ်ကဲ့ပါဗျာနော်ကျွန်တော်တောင်းရောက်တော့အတွင်းကြီးကြီးနဲ့ကစားနေရပါဗျာနော်ကောင်းပြီကျန်တာဒါရေးရေးရေးပစ်တန်းတော့ကျိုးသားလာဒီလေးရမင်းကိုပြရပါအချွေတက်မှာဆိုအခုလက်ပြန်ပေါက်တာလုပ်ပါဦးအခုအားချောင်းနေပြီလို့ဟောငါညိလေးရလဲမဲ့ပြည့်တဲ့ဟုတ်ဆိုင်လားဟုတ်ကဲ့ပါဗျာကောင်းကောင်းအစဲတော့ကောင်းတာပါဗျာနော်ကျွန်တော်တို့ကောင်းကောင်းကဒုံးလေးတို့မိတယ်ဗျာနော်ခွေးပူသမိထားပြန်ပြီဩခွေးပူဒီစေအိုက်တိုးတယ်ဗျာနော်ကောင်းတယ်ဗျာနော်တကြီးပါရမယ်အမေဘုမနာတော့ဒီဘယ်လိုလဲဘယ်လိုချောင်းလဲဘယ်လိုချောင်းလဲအာ
ပထမပွဲလာကိုကတော့အေးညီလေးရေဒါပထမပွဲပါဗျာနော်ပထမပွဲပါနော်ဘယ်နေရာမှာလဲဆိုတော့ကျွန်တော်တို့မဟာချကီလိုစစ်ဆောင်ပါဗျာနော်ကျွန်တော်တို့အမှတ်ကတော့ကျွန်တော် 4-3 ပါဗျာနော်ကျွန်တော်အမှတ်လေးအော်ပေးပါဗျာနော် 4-3 ပါဗျာနော်ဟုတ်ကဲ့ပါဗျာနော်ကကြီးရောနောက်ပြန်ကျွန်တော်မိတ်ဆက်ပေးပါဗျာနော်ကြီးရတာအဆင်ပြေရလာဗျာနော်ကျွန်တော်မိပြီကောင်းကောင်းကျွန်တော်မိပါပဲနိုင်ငံလွဲတော့ပါတယ်ဗျာနော်ပါတယ်ပါတယ်ရောစီဝိုင်းပုံပဲစီဝိုင်းအဲ့ဒါပဲစီဝိုင်းညီကိုကြည့်ရတာကျွန်တော်တို့ထွက်ချင်းပါခြင်းရှိလာဗျာနော်ကျွန်တော်အင်တာနက်လေးလည်းကျွန်တော်ကောင်းကောင်းလေးစမတ်ထားပါတယ်ဗျာနော်ကျွန်တော်တစ်လောက်900လောက်စမတ်ထားတယ်ဗျာနော်အားကြီးနေလို့စမတ်ခဲ့တယ်ဗျာမင်းဘာလဲမပြောဖောင်းတယ်ဗျာနော်ဖောင်းသွားပါတယ်ဗျာနော်ဖောင်းသွားပါတယ်ဒီလိုဒီလိုအကိုကြီးကျွန်တော်ဆော့ပေးမလားဗျာတဲ့30လောက်ဗျာအများကြီးမတတ်နိုင်ဘူးနော်30လောက်ပါတော့ပြန်ပြန်ပြန်ဒီလေးရဲ့မင်းတို့ဆော့မဲ့လူတွေကဘဒူတွေဘဒူတွေဆိုတော့အကိုကပို့ထားပေးလိုက်တယ်အကိုကိုမင်းသားကြီးတို့ကပလူတို့ရှိနေတယ်ဆိုတော့အကိုသူတို့အဆင်ပြေခတ်မယ်လို့ထင်တယ်နော်မိတယ်ဗျာနော်မိပြန်ပြီမိပြန်ပြီမိပြန်ပြီကောင်းတယ်ဗျာနော်အိုးကောင်းလို့ပါဗျာအကိုကောင်းချင်ပါကိုကတော့တဲ့ဝဲပြီးသွားပါပြီဗျာနော်ကိုကတော့လို့နိုင်သွားပါတယ်ဗျာနော်ကိုကတော့လို့နိုင်သွားပါတယ်အခုစော်ရှိလားဟုတ်ကဲ့ဗျာအဲ့ကျတော့မိမ3ယောက်နေပါဗျာနော်ကျွန်တော်ခလေးက4ယောက်နေပါဗျာနော်ဟုတ်ကဲ့ပါဗျာစတာပါဗျာနော်ကျွန်တော်တမျိုးမထင်တဲ့အမှန်ဆုံးလိုချင်ပါတယ်ဗျာ4ယောက်တော့ကဲမိပြီလားကြည့်မယ်ဘေးထွက်သွားတယ်ဗျာနော်အမှတ်ကတော့ကျွန်တော်တို့5-3ပါဗျာနော်ကျွန်တော်တို့လိုင်းကောင်းပါတယ်ကိုကြီးအော်ဟုတ်ကဲ့ပါညီလေးရေဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ဒီမှာဘောချေကဂျိုးလေးတဲ့ဟာသဘောကြီးဟုတ်ကဲ့ပါဗျာနော်အာကျော်သူရေဘယ်ဒီမှာဖားသားရိုက်နေလဲဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ဒီပွဲလေးကတော့ကျွန်တော်အဖိုင်နိုင်ဖြစ်တဲ့အတွက်လောဘတော့ပွဲကောင်းတဲ့ပွဲပါဗျာနော်ကျွန်တော်တို့ညနေခင်းမှဆိုရင်တော့လူတွေကတော့စီစီကားကားလေးနဲ့မပြန်သေးဘူးဗျာနော်ကျွန်တော်တို့ပွဲကောင်းလေးတွေစောင့်မြုံနေကြတာဗျာနော်ကျွန်တော်တို့ကောင်းစေတော့ကောင်းမင်းပြနိုင်ဟာအမကြီးလေးအကောင်းဆုံးများနော်ဘယ်လိုဖွားကြည့်ရတာလားငါကောင်းတယ်ဟဲ့သူရမင်းမငုံနဲ့အမဟုတ်ကဲ့ပါဗျာနော်အနာလေးတောင်းမယ်စိုးကြီးစိုးကြီးအေးငါတို့ကဘယ်ကရောက်နေလဲရပူပူပါပူပူတို့ပါဗျာထဲ3ယောက်ပါကိုဆိုတော့ညီလေးအစိုးကြီးကိုညီလေးပဲရတော့ညီလေးတို့ခတ်ချင်တဲ့3ယောက်ကဘဒူတွေဘယ်အတွဲကိုခတ်ချင်တာလဲညီလေးတို့ကပလူတို့အတွဲကိုခတ်ချင်တာလားကောင်းကောင်းတို့အတွဲကိုခတ်ချင်တာလားညီလေးရေညီလေးတို့ပြောတဲ့လူကကိုကတော့တိတ်မသိဘူးညီလေးရေပုံလေးနေပို့လာပေးကြည့်လေနော်အကိုအေးမက်ဆန်ဂျာမှာပဲပို့လာပေးရရတယ်နော်အခုမက်ဆန်ဂျာမှာဝင်ကြည့်လို့ရတယ်နော်မိတယ်ဗျာနော်အိုးကောင်းပါလေဗျာနော်လာကြောပါဘာသာရှင်းပါဗျာဟုတ်ကဲ့ပါဗျာနော်အဲ့3ယောက်ပါကိုသူကြီးလဲဆောင်ပူပူဟုတ်တယ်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 ဒီကနေ့ပဲတော့ပြေးပြီရပ်ကုန်လေးရှိတယ်ပွဲလေးရှိတယ်ပွဲလေးရှိတယ်ဘာသာအောင်ဆောင်းပါပါဗျာအေးညီညီလေးညီလေးတို့ဘဒူနဲ့ဆောင်းပါလို့ဆိုတော့အကိုရေးပေးလာလေမလူတွေကအတွဲတွေကများနေတယ်ကိုမင်းသားကြီးတို့အတွဲနဲ့လားဖိုးချစ်တို့အတွဲနဲ့လားအခုခတ်နေတဲ့ခွေးပူးတို့အတွဲနဲ့လားအတွဲတွေကများတယ်ညီလေးရဲ့အပင်းနေပါတော့လိုက်လို့တော့အကိုဟုတ်ကဲ့ပါညီလေးရေအိုင်တော့ရေမလာအောင်လားလို့ဒီနေ့ကောင်းတယ်ဗျာနော်မိပြီဗျာမိတယ်ဗျာမိတယ်ဗျာဟေးဟေးဟေးမိပြီဗျာအိုင်တော့မိတယ်ဗျာနော်ဟိုင်းပါပါဗျာဟုတ်ကဲ့ပါဗျာနော်အမှန်ကတော့ကျွန်တော်တို့7ဘလောက်လဲမသိဘူး 7-3 ပါဗျာနော်အမှတ်ကတော့ဟုတ်ကဲ့အမှတ်ကတော့ 7-3 ပါဗျာနော်ရပြီရပြီဖြုတ်တယ်ဗျာနော်ကျွန်တော်တို့ပါလာတာနဲ့ဟိုမရဘူးဗျာနော်ကျွန်တော်8ချင်းသွားပါပြီဗျာနော်
โอเคจารุชิมาเชิดแล้วจารุดีบ้างแล้วจารุคุยปูรู้ยาวละดีบ้างแล้วจารุโอเคแบบนั้นจารุชิมายาวสี่นี่แล้วจารุมาวันน้าป่วยสิละเบียวันน้าป่วยก็แล้วจารุไม่ช่วยเนาะสี่นี่แล้วมันตีบุญเนาะโอเคแบบนั้นจารุดีบ้างกันจีก็จะมีมันเล่นเนาะนี่มันอัตีท่านะฮะโคโต้โคโลเล่นได้ห่างเลยมั้งโอเคไปเนาะทุกคนวันนี้วันนี้จะห่างมั้งไอ้กองจะเฉียงด้วยล่ะทุกคนเล่นเลยฮ่าฮ่าอย่าไปอีกแต่อย่าจะไปปีเดียวเลยอัพปีนี่มากูจีจีตากูจีจีตาอัพปีนี่มาเลยเนาะคนเลยโอเคแบบนี้ลบแบบนี้เนาะจีตาเนี่ยจังหวะวันนี้หัวแบบใครละกูโอเคแบบนี้มันตีแบบนี้เนาะอะไรอะไรมังอะไรจังหวะนี้เนี่ยกว่าตัวแบบนี้เนาะมาการจะรู้เอ็ดดูอีกสักตัวไปเปล่าเนาะมาชิ้นกุ้ยมาวะโอเคจะรู้ที่บ้านก็สับเป็ดยาวมาเปล่าเนาะตรีโอเคไม่งั้นลาไปเปล่าเนาะนั่นตลอดเวลาโอเคคุยปุ๊บทุกเรื่องเลยนะก้องเลยนะถ้าดูคุณว่าก็แต่ยันเราแต่ไม่ยาวมาเลยเอ้ยไม่ไอ้ยันนี่อยู่ในเชนโรลี่แหละลิการ์ดมาเจ้ารู้ยังหมดชัดเจนมิงกลาบาโอเคแบบนั้นให้กูมิงกลาบาแบบลาแบบนั้นพิจารก็มากระจายตรีนายมาเปล่าตรีเอล่ะนายมาไม่ดีจีโน่ติดยังโอเคไหมเนาะเข้าท่าเลยเปล่าเนาะโอเคก้องเลยเปล่าเนาะจีโน่ทำไมยังไม่หนีท่ามาเนาะยังแบบนี้กูก็ท้องว่าไม่ไหวสวยไหมแล้วโอเคแบบนี้เนาะจีโน่สวยบีมาดีกว่าอย่างหลังแกเปล่าจีโน่เตรียมเสียยี่สวยบีมาเปล่าเนาะคุยไปแบบเนี้ยโอเคแบบเนี้ยจะสั่นแบบเนี้ยก้องเลยแบบเนี้ยชกเยอะเลยโอเคแบบเนี้ยไปอ้อยเอาเลยแบบเนาะโอเคแบบเนี้ยมากระจายตัวอีข้องเลยเปล่าเนาะสับปีกอะไรมีไว้มีไว้โอเคเปล่าเนาะอันนั้นเลยแบบพิถีพิถันเนาะปีนี้แบบกูยี่โอเคแบบเนาะจะไปเลี้ยงรับไปข้องเลยแบบเอัปเปอร์แบบไหนกูยี่ฮอกเกอร์แบบนั้นเนาะอัปเปอร์เดียวจริงจริงเลยจะช่วยติดต่อแบบนั้นเนาะเฮ้ยเฮ้ยวันน้าป่วยจริงๆเลยจุดเดียวเลยนะฮะโอเคแบบน้าจุดเลยจีชิมาเลยเนาะก้องเลยเนาะจุดมากระจุด3โอเคแบบมา3เอแบบเนาะกูว่าวันน้าป่วยเสียตัวปีละมอร์มอร์เอ๊ะมาเลยคุณอาลีเวตินฮาร์โอเคแบบมาการสับเปลี่ยนมาไว้เอ้ยตรีแบบนี้นะโ
လုံးလေးတစ်လုံးဖွင့်ထားတယ်ဗျာနော်အကောင်းဆုံးပဲဗျာနော်โอเคပါဗျာကြည့်ရတာဆင်ပြေလို့ကျေးဇူးတင်ပါတယ်ဗျာเนาะပိတ်ရတိုင်းအားပေးပါတယ်ဗျာဟုတ်ကဲ့ပါဗျာเนาะပိတ်ရတိုင်းမှာကျွန်တော်ဒီကွင်းလေးမှာပဲရှိပါတယ်ဗျာတခြားကွင်းတွေလည်းမသွားနိုင်ပါဘူးဗျာနောက်အလောကတစ်ဖက်နှစ်ဖက်နဲ့ဆိုတော့ထုတ်ထားတယ်ဗျာဒီတိုင်းတော့မိပြီဗျာเนาะကျွန်တော်တို့တမှတ်ရပြီလားဆိုတော့ကြည့်မယ်ဗျာเนาะကတ်သွားပြီဗျာเนาะဒီလောင်းတော့ပါတော့ကျွန်တော်ဖိုးအဲ့ချက်တော့ပါနေနော်ထိုင်းပဲနေရာမှာတော့ကျွန်တော်တို့ထိုင်းကျွန်တော်တို့မဟာချိုင်းကီလိုစစောပလေယုံဘေးနားမှာပဲနော်ပလေယုံဘေးလေးမှာပါဗျာနော်မဟာချိုင်းရောက်ပြီဆိုတော့ကျွန်တော်တို့ကီလိုစစောမေးလိုက်ပါဗျာအကောလုံးသိတယ်ဗျာနော်အဲ့ကီလိုစစောရောက်ပြီဆိုတော့ねပလေယုံနာမေးလိုက်ပလေယုံလေးဘေးမှာဗျာနော်ကျွန်တော်တို့အဲ့ဒါကျွန်တော် location ပို့ကြအောင်မလို့နော်ကျော်အမတ်တက်သွားပြီဗျာနော်ကျော်တော့ 5 အဲ့ပါဗျာနော်အမတ်ကတော့ကျော်တော့ 5A ဖြစ်သွားပြီနော်ကျွန်တော်ကအမတ်နေ level တွေဆိုကျွန်တော်လုံးဝကြည့်ကောင်းမယ်နော်ကျော်ဒီပွဲပြီးတာနဲ့ကတိရှိပါတယ်ဗျာနော်ကြီးပါပြီကြီးပါပြီအကောင်းဆုံးပဲဗျာနော်โอเคပါဗျာအမကတော့ကျွန်တော်လိုက်လာပြီဗျာနော်ကျွန်တော် 85 ဖြစ်တော့ပါဗျာနော်ကျွန်တော်ဒီပွဲပြီးတာနဲ့ကျွန်တော်တို့ဒေါင်းလေးနဲ့မှာကျွန်တော်ကတ်ကြီးဝင်ပါမယ်ဗျာနော်ကျွန်တော်တို့ဖြုတ်တယ်ဗျာနော်ကြီးတာကိုယ်တိုင်းကင်တတ်မယ်ဗျာနော်ကောင်းတယ်ဗျာစာပစ်ပြောင်းပါပဲမင်းအားပေးနေပါလေဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့ကကြည်ပွဲရှိလားအော်ဟုတ်ကဲ့ကကြည်ပွဲကျွန်တော်ဒီပွဲပြီးတာနဲ့ပထုံးကြီးညမှာကကြည်ဝင်ပါပဲဗျာနော်ကျွန်တော်တို့ဟောပြီဆိုတော့တမတ်ရမလားဆိုတော့ကျွန်တော်ကြည့်မယ်ဗျာနော်ကျွန်တော်တို့ရပါပြီဗျာနော်ကျွန်တော်တို့အမကတော့ 6-8 ပါဗျာနော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ဗျာကျွန်တော်တို့ခုခုကတော့တေချာကြည့်ထားတော့ပြောနေပါတယ်ဗျာနော်ကျွန်တော်တို့အရင်မတက်တော့ဘူးโอเคပါဗျာဒီပွဲเนี่ยကျွန်တော်တို့တိတ်တော့မကြဘူးဗျာကျွန်တော် final ကြီးဖြစ်တဲ့တော့တော့တိတ်မကြဘူးဗျာเนาะကျွန်တော်ပွဲရတော့လုံးဝပွဲကောင်းလေးပါဗျာเนาะဟုတ်ကောင်းတယ်ဗျာโอ้ยကဲဝါကြီးဝါကြီးဟုတ်အော်ကောင်းပါချော်ထွက်တော့ပါဗျာเนาะတမရမခွင့်ရတော့ဆုံးရှုံးသွားပြန်ပြီဗျာကကြီးကိုပြပေးပါလားကကြီးကကျွန်တော်ရဲ့ဓာအောင်ရောက်နေပြလို့မရဘူးဗျာเนาะကျွန်တော်ပွဲပြီးတာနဲ့ကျွန်တော်တို့ကကြီးပွဲဝင်มาပါဗျာเนาะကျွန်တော်တို့ရောခေါ်လာပြီးတော့ကျွန်တော်ပြပေးပါလားကောင်းတယ်ဗျာเนาะကျွန်တော်ဘရော့ဘရုတ်ကန်ထုတ်ပါကျွန်တော်ကြီးမှာပြပေးပါโอเคဗျာเนาะရေအားပေးနေပါတယ်ဗျာဟုတ်ကဲ့ပါဗျာเนาะကျွန်တော်တို့ဝင်ရောက်ကြည့်ရှုပေးတဲ့ကြောက်ချင်းစီကိုကျွန်တော်ကျေးဇူးတင်ပါတယ်ဗျာကျွန်တော်တို့ဘူးလေမဲလူတွေကျွန်တော်ကြည့်ပေးတဲ့လူတွေရှိလို့ကျွန်တော်တို့ထွင့်ပေးရတာပါဗျာနော်ကျွန်တော်တို့ဝါသနာရှင်တွေအတွက်ကျွန်တော်လည်းဝါသနာရှင်ပါပဲဗျာနော်ဟာပိုက်တိုးပြီဗျာနော်ကျွန်တော်တို့ဟာမတ်တို့ကဘိုးဆောင်ပါတယ်။မတ်တို့လည်းပြောပါရဲ့။မဲဆောင်ပါလားတဲ့မဟုတ်ပါဘူးဗျာ။တော့ကျွန်တော်တို့ဒါဘန်ကောက်ထဲမှာပါဗျာ။တော့ကျွန်တော်တို့ဘန်ကောက်မဟာချိုင်မှာပါဗျာ။တော့ကျွန်တော်တို့ကွဒါငါဘလောက်လဲ။ဟာဗျ။ဒီလောက်ပဲ။အော်အောင်။အောက်မှာဆက်ပြရေး။အောက်မှာဆက်နေပြီလား။မင်းတိုင်း၅ဘီနှစ်ပဲရပါလေ။ဟာဗျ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 ။ဟာဗမင်းနိုင်တော့ဆန်းနေအောင်လည်းပွဲတည်နေကွဲရဖြစ်ဖို့တော့များတယ်လို့ပြောတာပဲဟုတ်လားဒီမှာပဲလားဒီချီပွဲလားဟောမိတယ်ဗျာနော်ကောင်းကောင်း
ောင်းလဲဗျာတော့ကျွန်တော်ဒီပွဲလေးရတော့โอเคบาบะเนาะอมังก็เราจะรอละสิบบาเนาะสิบตันบาเดีเว้ยอ่ะคนนี้ย่ายวิดีโอย่ายกระดงเลยจะลงพื้นอะไรจีตาบาลงเลยทำไม่ได้เปล่าเนาะกองกองทำไม่เปลี่ยนไปเปล่าเนาะลาเลยเปล่าเนาะลาลาปะปะไปเปล่าเนาะช้อนเนี่ยครับครับแล้วช่วงตำรวจเนี่ยจะมีโอเคโอเคมีครับแล้วเล่นไปแล้วกูก็ลงแล้วอ้าไปนี่มาแล้วอ๋อโอเคป่ะเนาะคุ้นล่ะแกเลยจริงๆมาเลยมีเด้อเปียเนาะอ๋อวีตะโลโลจะตะโลเนี่ยมะมะซ้องผิดตัวเด้อเปียตะโลอ่ะเนาะป่ะเด้อเนาะมาบลาวชื่อพี่แล้วสรเราเจอเราสิตันมาเปียเนาะอมาก็တော့สิตันละสิ11มาไม่ติดอยู่เปียเนาะเราเปลี่ยนออกไปบ่เปียพี่ตาก็ล่ะเลยพอจะไม่ได้โอเคไฟเตอร์ตัวนี้มาแล้วว่ะเดี๋ยวไอ้ลูกเปล่ามาดูอีอ่ะมันไม่ได้ไอ้ลูกเนี่ยอ่ะยันดูดิโหนะมาเลยชื่อว่า3เนี่ยเลย3เนี่ยเลย3เนี่ยเลยนะไม่รู้ไม่ได้อ่ะไอ้ลูกมันไม่มีหรอกโกยนามขอไว้ป่ะครับเนี่ยไปเจอตุนายมิงลาป่ะครับเนาะก็ก็บล็อกจิเลยอ่ะโอเคชื่อเราเจอรู้เตเจอ่ะ10,000ป่ะครับเนาะเจอรู้เดี๋ยวมาเนี่ยเกะตะลงต่ออ๋อกองลงมาเลยครับเนาะเจอชิงลงนี้ปอมมาเราเจออย่างถี่ว่าเลยกองเลยครับเนาะพุ่งสิจ้างก็เหมือนเลยครับเนาะเจอป้ายเนี่ยเราเจอ5 10ครับเนาะไปตู้เปลี่ยนพี่ป่ะเนาะจีป่ะจรอมัดตัดตัวพี่ป่ะแกเยลิงาเปียวตัวมันไม่หลบมึงกว่ามึงงาเปียวนี่ล่ะเว้ยงาคลีดิคลีดิมาดีมาเดมางาหนีเลยอ่ะแหละโอเคป่ะเนาะมิงลาป่ะเปียอมาก็တော့เจอเรา12มาล่ะ13มาล่ะยောက်ไว้ป่ะเนาะเจอเราဒီဘက်ก็တော့เจอเราခွေးပူတို့ဘက်ก็တော့เจอเรา6มาป่ะเปียเนาะเจอเราဒီตาเยဒီနေသားเนี่ยတော့ဆောင်းနေတယ်อ๋อโอเคป่ะเนาะသူလည်းအကောင်းဆုံးစူးစမ်းနေပါလေဗျာเนาะကိုလို့ဘယ်လိုပါပဲဟာဒီဘူရီเอ้ยเออซาร่างาดิก้องเลยว่ะเนาะเอ๊ะเตียเว้ยเยเล่ปะพี่ล่ะอ้อเยสะแต่กว่าบดุแล้วกว่าลงมาอติจอกย่านี่บาล่ะเอ้ยดิออกมาสิดิออกมาบ่งสิเยเล่เว้ยมึงบดุแล้วอย่าตะโมอ๋องสิเอาล่ะจุติเด้อโหเอ้ยจุติมาเลยแหละเนาะคุณลุงมั้นล่ะไปแล้วตัวโอเคบาแล้วเราหลูติติเว้ยอ้าไปหลูห้องนี่อ้ามาไปกูเลยนะมุญญ์ล่ะอ๋อเออ
โอเคป่ะเปียเนาะกองเลยเปียชิมาผุท่าแล้วตะลงพ่นแล้วโกไรไก่ตัดมั้ยเปียเนาะอ๋อต้นเราวี้แล้วเลยเปียเนาะดีลงก็แชร์ไลฟ์ไปกูยีโอเคป่ะแชร์กันเลยไก่กูโอเคเจื้อซุติมาเลยเปียเนาะเราน้องป่วยชื่อบาดีเลยเปียเนาะเราบ๊ายบายลงเราชะชุ้งแน่ๆนะเรา2ป่วยป่ะเปียเนาะเยอะอยู่มาบลีก้องก้องก้องซ้อมมาตื่นท่าเลยเปียเนาะโอเคป่ะครับเจอตาพ้องตั๋วไปเลยเปียเนาะฮะเต็งเนี่ยเราไปสินี่เหรอเจ๋งสิอ่ะคนนอกจ้ะฮะฮะไม่เหลือเว้ยดิรอแล้วไว้ออกก็ยกตัวไปเลยเปียเนาะเจออกางต้องไกโกดิงโกก็တော့เจอพุชิก็တော့โกดิงโกก็တော့ตลอดอ้าแน่เลยเปียเนาะเจอเราโอเคป่ะเปียเนาะเราดีป่วยชงเนี่ยเราหนาวป่วยมาชูตัวไปก็ရှိပါသေးတယ်เปียเนาะเราหนาวป่วยมาเราหลูเดียวเฉยเนี่ยရှိပါတယ်เปียเนาะเราไปตัวเป็นเปียเนาะเราเซฮู้ป่ะเปียเนาะโอเคมีตัวเป็นเปียเนาะเราโอเคป่ะเปียเนาะเราน้องซ้อมสู้ได้อ่ะมากก็เราย้ายชื่อตัวไปเปียเนาะโอเคป่ะเปียเกကျွန်တော်ကြည့်လိုက်ပါဗျနောက်ဆုံးဆိုတာတော့ကျွန်တော်အနေနဲ့ကြွာနေတယ်ဗျနော်ပြီးဆုံးပါပြီဗျနော်ကျွန်တော်တို့ဟုတ်ကဲ့ပါဗျကျွန်တော်တို့အခုဆိုရင်တော့လူမဲ့တန်းမယ်ပေါ့ဗျနော်ရှုံးတဲ့လူတွေကတော့ဝဲပြီးတော့ဗျဟုတ်ကဲ့ကျွန်တော်တို့ဝဲဘယ်ကနโอเคပါဗျာဒီပွဲပြီးတော့ကျွန်တော်တို့ကကြီးပွဲလာပါပြီဗျာเนาะကျွန်တော်တို့โอเคပါဗျာကျွန်တော်တို့ဒီမှာကိုယူဝနာဘာမှမရှိတော့ကျွန်တော်တို့ကအားမရှိဘူးတော့ကမလို့ဟုတ်ပါကိုယူကပ်လို့โอเคကျွန်တော်တို့ကိုယူကကြီးပွဲလာပါဗျာเนาะရခဲ့တယ်ကဲတာဗောကဲရမှာဗောโอเคပါဗျာเนาะကျွန်တော်တို့ဒီမှာတော့ก็ជីွေးมั้ยเปียเนาะเปียเลยบ่เอมิซันไว้เลยอ๋อยาละกูเลยยาละเอมิซันเปียวเลยอ่ะเอมิซันเราฉิดเลย